ရေဝေးတုတ်တန်ပြီးစီးခါစားတနေ့ကျော်အကြမှာပါကျွန်တော်ရဲ့ကျွန်တော်ဦးလေးနဲ့ကျွန်တော်တန်ငယ်ချင်း6ယောက်စုစုပေါင်း8ယောက်အရက်ဝိုင်းဖွဲ့ပြီးတချင်းတွေတီးမုံနေရကနေအလာပါတလာပါပြောရင်နာနာဘဝဝိနာဘဝတွေအကြောင်းကိုရောက်သွားပါတယ်ယုံတဲ့သူကယုံသလိုမယုံတဲ့သူကမယုံကြလေတော့အငင်းခုန်ဖြစ်လာကြပါတော့တယ်ကျွန်တော်တို့အဖွဲ့ထဲမှာတရေအလွန်ကြောက်တဲ့သူရှိနေပါတယ်သူကတော့ဘေ့စ်ဂီတာတီးတဲ့ကိုမြင့်ရွှေပါပဲတရေကြောက်တဲ့ပေမဲ့မကြောက်ချင်အောင်ဆောင်ပြီးစတင်စိန်ခေါ်သူကလည်းသူပါပဲလေးလေးကျွန်တော်တော့မယုံမင်းကစိန်ခေါ်တာလားမြင့်ရွှေစိန်ခေါ်တာတော့မဟုတ်ဘူးမျက်လုံးနဲ့တက်အမြင်ပါပဲယုံမယ်ဗျာကောင်းပြီလေတောင်းငယ်တောက်စရာစားစရာတွေအကုန်ယူပြီးကားပေါ်တင်လိုက်မယုံဘူးဆိုတဲ့ကောင်လက်တွေ့ပြမယ်ကိုမြင့်ရွှေလည်းကိုစကားနဲ့ကိုဆိုတော့ဘာမှမတက်နိုင်တော့ပါဘူးဒီလိုနဲ့ကျွန်တော်တို့အဖွဲ့လည်း public ကကားလေးပေါ်ကိုအရက်တွေအမီးတွေဂီတာတွေတင်ပြီးထွက်လာခဲ့ကြပါတော့တယ်အဲ့ဒီအချိန်ကရေဝေးတုတ်တန်ကမြင်းနီလမ်းချင်းလေးပဲရှိပါသေးတယ်အချင်းကလည်းည9နာရီကြောနေပါပြီ။ကားမောင်းဝင်လာရင်ခေါင်းပြန်လှည့်ဖို့အတွက်မီးတချို့ဆက်ကိုခေါင်းထိုးလိုက်တဲ့အခါမှာတော့ကားမီးရောင်ရှိမှမနှက်မီးတချို့မဲ့ပန်ရှင်မဲ့အလောင်းတစ်ခုကလက်တွန်းလှည့်ပေါ်မှာဆန်းဆန်းကြီးရှိနေတာကိုတွေ့လိုက်ရပါတယ်။အဲ့ဒီအခါမှာပဲကွန်ပြူရွှေတယောက်ထိထိပြပြဖြစ်ပြီးကြောက်လန့်နေပါပြီ။ကားကိုပြန်လှည့်ပြီးလမ်းပေါ်ရပ်ရင်ပတ်ဝန်းကျင်ကိုလေ့လာမိတဲ့အခါလူနေတဲ့အရေးရောင်တော့မတွေ့ရပဲ။မီးပုံလေးတွေနဲ့တိတ်ဆိတ်နေပါတယ်လမ်းလေကောင်မှနေရာယူပြီးဝိုင်းဖွဲ့ကခက်လန့်လန့်မှမီးပုံတစ်ခုပေါ်မှာအရက်ပလင်းနဲ့ခွက်ကိုတင်ထားလိုက်ပါတယ်ခြေလမ်း30လောက်သွားရတဲ့မီးပုံဘောကအရက်ကိုတောက်ပြီးရင်အဖွဲစီပြန်လာရပါတယ်ကိုမြင့်ရွှေပါကြောက်ပေမဲ့အားထင်းထားမှုရပါတယ်တယောက်တည်းအရက်တောက်ကြရင်လည်းဂီတာတီးပြီးတချင်းဆူရတာတိတ်ဆိတ်နေတဲ့အတွက်နားထောင်လို့တီးလို့အရန်ကောင်းပါတယ်အဲ့ဒီအချိန်မှာစပြီးစီးဖောက်သူကတော့ကျွန်တော်တငယ်ချင်းရေတန်သမားကြော်မိုးပါတီးနေတဲ့တခြင်းကလည်းကြော်ဟင်းရဲ့ဒိုးရတော့မယ်အချစ်ရေတိတ်ဆိတ်နေတဲ့အတွက်ဂီတာလီလက်ရဲ့အတန်ကမြိုင်နေတာကြောင့်ကျွန်တော်ရဲ့လီတီးနေတဲ့လက်တွေကဂီတာဖလက်ရှ်ဘုတ်ပေါ်မှာပြေးလွှားနေပါပြီဟေးတငယ်ချင်းတို့ပြောချင်းလာကြရေတန်တီးနေရကနေထအော်လိုက်တဲ့ကြော်မိုးရဲ့စကားအဆုံးပါပဲဦးငယ်လေးကကြော်မိုးရဲ့ပါကိုဖျက်ရက်လိုက်ပါတော့တယ်သူ့စကားမှားသွားမှန်တိသွားတဲ့အတွက်ပါကိုပုတ်ပြီးဆက်ဖြက်ဖြက်လှုပ်နေတဲ့ကြော်မိုးရဲ့အနောက်မှာရုတ်တရက်ရောက်လာတာကအရေးမဲကြီးပါမထင်မှတ်တဲ့မြင်ကွင်းကကျွန်တော်တို့အားလုံးပါစက်ဟောင်းလောင်ဖြစ်သွားခဲ့ရပါတယ်ပပလစ်ကကားလေးကလူတွေဆွဲခုန်နေတယ်လို့ရိန်ထိုးနေပါပြီခွေးမသားမင်းစီးပေါတာတွေ့လားတောင်းငယ်ပြန်ကြမယ်အချိန်က12နာရီထိုးပါတော့မယ်ကောင်းငယ်မော်ကလာချန်ခွေးအယောင်ကမိန်ပြပြလာဟာအန်ကေခမကြီးရောဟာဖုံးကြီးကတုတ်တန်ကူတင်ဆောင်းနေနေတူတယ်ငါတို့ကြောင့်အနှောက်ယှက်ဖြစ်ရပြီခလန်လန်ကလာနေတဲ့ရဟန်းတစ်ပါးကိုကျွန်တော်တို့၈ယောက်စလုံးမြင်နေရပါတယ်ပထမဆုံးစတွေ့သူကခရီးယန်ဘာသာကိုးကွယ်တဲ့ဒရမ်မာကိုပန်စုပါအန်ဂေရူဘာသာမှာအဲ့လိုလည်းရှိရနော်ရှိတာပေါ့ကွတုတ်တန်ဒူတင်ဆောင်တဲ့ယဟန်တွေအများကြီးပေါ့အဝါယောင်သင်္ကန်းတဲ့ယဟန်တော်နီးလာတာကြောင့်ကျွန်တော်တို့အဖွဲ့တွေလမ်းရှင်းပြလိုက်ပါတယ်ကြည့်နေရင်ကပဲအရက်ကပူလာသလိုအသက်20ကျော်အရွယ်အမျိုးသမီးတဦးပုံပေါက်လာပြီးကုတ်အင်ကြီးအပြာရင်ကိုလက်နိုင်ကကျွန်တော်တို့ကြားရကဖြတ်သွားပါတော့တယ်ကျွန်တော်တို့နှာခေါင်းထဲမှာစိမ့်ရွှေရွှေစနင်းနှံကထောင်းထောင်းထအကြံခဲ့ပါတယ်ချောက်ပြီဟေ့အားလုံးတက်ကြဦးငယ်ရဲ့អော်ပြောလိုက်တဲ့အကြောင်းကျွန်တော်တို့အားလုံးကားဘော်ကိုပြေးတက်ရင်ဆက်နှိုးလိုက်ပါတယ်မောင်းတော့တောင်းငယ်ဘာမြင်မြင်မရက်နဲ့ဦးငယ်လေးကနောက်ကနေလှမ်းအောင်ပဲမဲ့ first gear ထိုးပြီးတော့လီဗာဘလောက်နင်းနေကားကဘိန်းလေးယုံသက်သာပဲတွားနေပါတယ်ပစ်ကက်ကားလေးခမဝိတ်အရန်များလို့ခေါင်းထောင်နေပါပြီတောင်းငယ်ရက်အခုပြန်စင်းကြဦးငယ်ကအခုပြန်စင်းခိုင်းပြီးအမားယွင်းတွေအတွက်တောင်းမှန်တယ်လို့နမဲခေါ်ပြီးကားပေါ်တက်ခိုင်းပါတယ်ဘန်းစုဘန်းစုပဲရောက်နေလဲကျွန်တော်လဲစိတ်ပူပြီးကားမီးကြီးတာမက
ငွေမီလေးလုံးကိုတပြိုင်နက်ထိုးလိုက်တဲ့အခါမှာတော့ကိုပန်စုကိုမြင်ရပါပြီ။တက်တိုင်နှစ်တိုင်အကွာမှာတယောက်တည်းလမ်းလျှောက်နေတဲ့ကိုပန်စု။တောင်းငယ်ညင်မောင်းစ။ကားကိုလီပါနေမိမဲ့အရင်လိုပေါ့ပေါ့ပါပါမဟုတ်ဘူးဆိုတာသတိထားမိပါတယ်။ကိုပန်စုနားရောက်တဲ့အခါမှာတော့ကားကိုချက်ချင်းရပြီးသူ့ကိုအတင်းဆွဲခေါ်ရပါတော့တယ်။ဟဲ့။မင်းဘာလို့တယောက်လျှောက်သွားနေရလဲ။ အံကရလေစွားမိုက်တယ်ဗျကျွန်တော်လက်စကားလေးပြောနေတာအဆင်ပြေနေပြီတရောင်းစားဘာမှလည်းအဲ့ဒီဟာမှတိတိကျကျကြည့်စမ်းကားမရောက်တဲ့မှာဘာမှမတွေ့တဲ့အခါမှာတော့ကိုပန်စုတယောက်မျက်လုံးကျဲသွားပါပြီတောင်းငယ်သူ့နန္ဒာကရေခံပါရဲ့ကားကိုရေးစေးမယ်မင်းကြီးမတွေကငယ်သေးတော့မကောင်းအဲ့တော့ကသူ့နန္ဒာရေခံကရခုအခါမှာတော့ဓာတ်ဆီဆိုင်ဖြစ်နေပါပြီ တငယ်ချင်းတွေကိုပြန်ပို့ပြီးအိမ်ပြန်ရောက်တဲ့အခါမှာတော့ခေါင်းမိုးပေါ်ကနေဝုန်းတိုင်းကျဲပြီးရှောက်ပြီးသလိုကျွန်တော်အခန်းကမှန်ပရင်ဘောက်ကိုတပုံးပုံးနဲ့ထုပါတော့တယ်ကျွန်တော်အခန်းထဲမှာလဲစေပင်လိမ့်နဲ့စနင်းနဲ့ညနေပါတယ်ဖေးနေပါလက်နိုးတဲ့အထိတောင်းကျန်းတော့လာကြောင့်ဖေဖေနဲ့မေမေပါနိုးလာခဲ့ပါတော့တယ်ဖေဖေနဲ့မေမေကိုအကျိုးအကြောင်းပြောပြတဲ့အခါဘဝချားနေတယ်ပရလောကသားတွေကိ
ตอกเข้าตันอเจจิจ้าไปญิ่งตัดตั้วบ่าเลยอุงเหงลีก็รอคลีดิเหงดีเด้อด้วยไอ้เนี่ยกูก้ามะแท้เว้ยไอ้ชื่อมาเว้ยเย็บไปไอ้บ่าเลยไอ้นี่ก็รอก้าบ่กันนี่ซวยชาเด้อที่จงเฮยาโลพุ่งจี้จ้องกูปี้ไปไปเยี่ยเพียงเหยอลู่ตั้นลุอเหมี่ยวเวเกยาบ่าเลยกูรันจงตุ้ยเฮยาเด้อพี่แห่มันผิดเด้อด้วยนำแม้อำมาเหมี่ยวกูตาเต็มปะทาบ่าเลยกูลาชวยกูบันซูเนี่ยเมียอ๋องกว่าซ้อมมาตั้วต่อเลย จังสิ่งนี้ได้จะน่ารู้อารมณ์อะไรทุกทุกอภิอภิญญาโกมันเล่าตัวว่าจะเรื่องอู้ฮั่น